မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့နိုဝင်ဘာလ6ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတို16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့အခုရက်ပိုင်းမြို့သိမ်းစခန်းသိမ်းတိုက်ပွဲတွေအတွင်းပထမဆုံးခရိုင်မြို့ကြီးတစ်မြို့ဖြစ်တဲ့ကောလင်းမြို့ကိုတော်လှန်ရေးတပ်ဖွဲ့တွေကသိမ်းပိုက်နိုင်လိုက်ပါတယ်တိုက်ပွဲတွေဖြစ်ပွားခဲ့တဲ့လောက်ကိုင်းမှာတော့ကုန်စည်နှုံးတွေမြင့်တက်နေပြီးဖုန်းလိုင်းအဆက်အသွယ်တွေလည်းပြတ်တောက်နေပါတယ်သတင်းလွှာတွေထဲမှာတော့စစ်ကောင်စီတပ်ကအလံဖြူထောင်ပြီးအညံ့ခံခဲ့ရတဲ့ကောလင်းမြို့သိမ်းပိုက်မှုတိုက်ပွဲတွေအကြောင်းသတင်းပေးပို့ချက်နဲ့မူပြည်သက်ပါတီထိန်းချုပ်ဒေသမှာဆက်စေးရောင်းချမှုတွေကိုဘာကြောင့်အရေးယူသွားမှလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါစကိုင်းတိုင်းကောလင်းမြို့နယ်မှာရှိတဲ့စစ်ကောင်စီတပ်စခန်းရဲစခန်းထွေအုပ်ရုံးနဲ့စာတင်ကျောင်းတွေကို KIAAA ကကွယ်ရေးတပ်ဖွဲ့တွေပူးပေါင်းပြီးတိုက်ခိုက်ခဲ့ရမှာဒီကနေ့မှာတော့ကောလင်းမြို့ကိုသိမ်းပိုက်ထိန်းသိမ်းလိုက်ပြီးလို့ကောလင်းခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကထုတ်ပြန်ပါတယ်ကောလင်းမြို့တိမ်တိုက်ပွဲကိုပြီးခဲ့တဲ့နိုဝင်ဘာ1ရက်နေ့မနေ့အစောပိုင်းကစတင်ပြီးကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေပူးပေါင်းဖော်ဆောင်ခဲ့ကြတာဖြစ်ပြီးမြို့တွင်တိုက်ပွဲတွေ3ရက်ဆက်တိုက်ပြင်းထန်ခဲ့ကြတာဖြစ်ပါတယ်။အဲ့ဒီတိုက်ပွဲတွင်မှစစ်ကောင်စီတပ်ဘက်ကလေကြောင်းတုံးပြုတ်ပြီးတိုက်ခိုက်မှုတွေဆက်တိုက်ပြုလုပ်နေပါတယ်။လေကြောင်းတိုက်ခိုက်မှုတွေကြောင့်ကောလင်းမြို့နယ်ပြင်ဦးလွင်ရက်ွက်နဲ့ကျော်စီယာရက်ွက်ကနေအိမ်တွေမီးလောင်ပျက်စီးခဲ့ရတယ်လို့ဆိုပါတယ်။တပင်းအဲ့ဒီတိုက်ပွဲတွင်ကောလင်းခရိုင်တိုက်ရင်တကတပ်စုမှုတယောက်ကြဆုံးခဲ့ပြီးထိခိုက်ဒဏ်ရာရှိသူ5ဦးအထိရှိခဲ့တယ်လို့ဆိုပါတယ်ဒါအပြင်အမျိုးသားညွန့်ရင်အစိုးရ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနကလည်းကောလင်းမြို့မှာစစ်ကောင်စီတပ်ဖွဲ့တွေတပ်ဆွဲထားတဲ့ကောလင်းရဲစခန်းအထွေထွေအုပ်ချုပ်ရေးမှူးရုံးအထက်တန်းကျောင်းမြေစည်ရင်ယုံမြမစီပွားရေးပန်တို့ကိုတိုက်ခိုက်နိုင်ခဲ့ပြီးကောလင်းမြို့ကိုသိမ်းပိုက်နိုင်ပြီလို့ထုတ်ပြန်ထားပါတယ်အသေးစိတ်ကိုသတင်းလွှာတွေမှာလည်းတင်ဆက်ထားပါတယ်ရှမ်းပြည်နယ်မြောက်ပိုင်းလောက်ကင်မြို့မှာအခုရက်ပိုင်းကုန်စည်နှုန်းအဆက်မတန်မြင့်တက်နေပြီးစစ်ကောင်စီကဖုန်းလိုင်းတွေကိုပါဖြတ်တောက်ထားတာကြောင့်ဒေသခံတွေအခက်အခဲဖြစ်နေကြပါတယ်။အော်တိုဘာလ28ရက်နေ့ကစတင်ခဲ့တဲ့ရှမ်းမြောက်ညီနောင်မဟာမိတ်၃ဖွဲ့တို့နဲ့စစ်ကောင်စီတပ်တို့ရဲ့တိုက်ပွဲတွေအရှိန်မြင့်လာတာနဲ့အများပြည်ထောင်စုလမ်းမကြီးပေါ်ကကုန်စည်ကူးတက်မှုတွေပါရပ်တန့်သွားတာကြောင့်ကုန်ပစ္စည်းအလုံးတဟုန်ထိုးဈေးတက်သွားတဲ့အပြင်နိုဝင်ဘာလ2ရက်နေ့ကစတင်ပြီးစစ်ကောင်စီကဆက်သွယ်ရေးဖုန်းလိုင်းတွေကိုပါဖြတ်တောက်ထားပါတယ်။လောက်ကင်မြို့မှာအရင်ကစံချောတစ်အိတ်ကိုကျပ်သသိန်းကျော်ပဲပေးရပြီးအခုတော့ကျပ်4သိန်းစံချမ်းတစ်အိတ်ကိုတော့ကျပ်သသိန်း2000ကနေအခုကျပ်2သိန်းကျော်အထိပေးဝယ်နေရပြီးကျပ်ဥဒကတ်ကိုကျပ်12000ကနေအခုတော့ကျပ်3000အရင်ကကျပ်900တန်ခောက်ဆွဲချောက်တစ်ထုပ်ကိုအခုဆိုရင်ကျပ်1500အထိပေးဝယ်နေရတဲ့အတွက်မြန်မာရွှေ့ပြောင်းအလုပ်သမားတွေအနေနဲ့ခက်ခဲကြက်တဲစွာရပ်တည်နေရတယ်လို့ဆိုပါတယ်။လက်ရှိအခြေအနေမှာတော့တရုတ်နယ်စပ်မြို့ဖြစ်တဲ့လောက်ကင်မှာတော့လိုအပ်နေတဲ့အခြေခံစားသောက်ကုန်တွေကိုတရုတ်ပြည်ဘက်ကနေပြန်လည်တင်သွင်းရောင်းချနေကြရပြီးနေ့စဉ်ငွေလဲလှယ်နှုန်းထားတွေအရဈေးနှုန်းအတက်အကျနဲ့ပဲဝယ်ယူစားသောက်နေကြရတယ်လို့ဒေသခံတွေကပြောကြပါတယ်။ကချင်ပြည်နယ်ဖားကမြုံနယ်လုံခင်းကျေးရွာအဝင်ကစစ်ကောင်စီရဲ့လက်ပြင်စုပေါင်းကိတ်ကိုဒီကနေ့မနက်10နာရီလောက်ကရုတ်သိမ်းလိုက်တယ်လို့သိရပါတယ်ဖားကမြုံဝင်ကမြုံဝင်ကိတ်ကျေးကောက်တဲ့ဒိုးကိတ်တော့မပါပဲစုပေါင်းကိတ်ပဲရုတ်သိမ်းတာလို့ဖားကနေရခံမျိုးသားတဦးကပြောပါတယ်စစ်ကောင်စီလက်ပြင်ကိတ်ခါပြည်သူတွေကိုတင်းတင်းကြပ်ကြပ်စစ်ဆေးနေတဲ့ကိတ်ဖြစ်ပြီးတော့နှစ်ပေါင်း20ထက်မနည်းသက်တမ်းရှိပြီလို့လည်းဆိုပါတယ်ပြီးခဲ့တဲ့ဇူလိုင်လ20ရက်နေ့ကလည်းဖားကမြုံဝင်ဘန်းတင်တရာစစ်ကောင်စီရဲ့ကိတ်ကို KIAPDF ပူးပေါင်းတပ်ဖွဲ့တွေတွားရောက်တိုက်ခိုက်ခဲ့ပြီးနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ရပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ชื่อพี่เนี่ยฮักฮามิวฮักฮาติยักกว่ามาชีเดชาวโลงสูงเสียสิ่งเก่งมาทีนี้มันไปชาวไหนเชิงเรากับพี่ขามูรีพี่ป้าเกเรลูฮักฮามิวที่ตาแข็งเจ้ากับเชิงว่าอุปยบาร์เองฮักฮามิวมาพี่เกเรเอาดูบาลาซาปิโรแต่เนี่ยพี่พ่อแต่ไม่ใจร้อนไปเมื่อทีนี้นูบาลาชาวยันนี่มันมาโรชาวแหลงสูงเสียสิ่งเก่งมาอภิญญาแหลงพี่ขัดแต่ไม่ทับโรจ้าราพี่เจลุสุบารีไอ้รีพิคามุเนี่ยปัตตาลูที่ไก่ดันยาชิตูชิมิชิกุโรเชื่อว่ามีเดียอันนี้เนี่ยสงสารในเซพิปารีฮักฮามิโอกะชาวโลงสงสิสิยเกฮากลิฟลัมฮักฮาลามาจิบอมาชิบีฮักฮามิโอเนี่ยจะชามิโอริโกพิจารณ์ตัวละจาร์โมดอยินริโกสิตาเนี่ยเยจะพ่อวินริกาเราจะยึดจังพิบิโรสิสิยริเราสั่งนี่เนี่ยเลยพิปารีกรณีผู้สมยุนเนี่ยนับไปช้างกาสุดเดซิเบชังสกามาสิชังอุยนเซวินเจฮาปีเกเรออกตุบาลาเนาสมปากาซาบีเอเยปยาโยการุพิบวานีเดลุติอาบาร์เอเอเยปยาโยกากูเซพิบวารานับไปจามีเนบีเตตาเปียวกินตุสิเดลุท่ามังกูเซพิบวาดูเรลสินีเดลุสุบาร์เออสุบาสิเบชังสกามาสิเบคามสิเดบินจามาเยซังชอบปีนัยพัวด้วยเซวารุเลมสิบูโลจามาเยซังชอบปีนีจุดูกาเปียวบาร์เออเยปยายานาโยกามุมาโตดองเนนิสัตเตเนียริมานิทันยาระจาวเนียทันคินอสิมะเปียมูมูเยโกสุซองมีตงซ้ายเนียมูโรอภิเหมะตั่นสินเนเยโกเลตงซ้ายเนียราจาวเยปยายายามุริมะจาคณะผิดบวานิเดโลตี้ยาบาระလက်ရှိရေပြားရာရံဖြစ်ပွားသူတွေဟာကလေးငယ်တွေဒါမကအသက်ကြီးပိုင်းအမျိုးသားအမျိုးသမီးတွေလည်းဖြစ်ပွားလက်ရှိနေတယ်လို့စစ်ဆောင်တွေကဆိုပါတယ်အဆိုပါဆိုတဲ့စစ်ပေးဆောင်စခန်းမှာအင်ဂျင်နီယာကျော်ရှိပြီးလူရေ900ကျော်ရှိပါတယ်အမျိုးသားညီညွတ်ရေးအစိုးရတာဝန်ရှိသူတွေနဲ့26ဆက်မြောက်ကနေဒါဘုရင်ခံချုပ် John Ransden Soro တွေ့ဆုံခဲ့ကြတယ်လို့ NUG ကသတင်းထုတ်ပြန်ပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ2ရက်နေ့ကတွေ့ဆုံခဲ့ကြတာဖြစ်ပြီးအဲ့ဒီတွေ့ဆုံပွဲမှာ NUG လူ့ခွင့်ရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးအောင်ကျော်မိုးတမရအကြံပေးနဲ့ပြောရေးဆိုခွင့်ရှိသူဦးကျော်စောတို့တက်ရောက်ခဲ့ကြပါတယ်။တွေ့ဆုံပွဲမှာမြန်မာနိုင်ငံတဲကဖြစ်ပေါ်တိုးတက်မှုတွေနဲ့လက်ရှိအခြေအနေတွေအပြင်ရိုဟင်ဂျာအရေးကိစ္စတွေနဲ့ Federal Democracy ဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးခဲ့ကြတယ်လို့ဆိုပါတယ်။မြန်မာနိုင်ငံရဲ့ Federal Democracy တိစောက်ရေးဆိုင်ရာကြိုးပမ်းမှုတွေအပေါ်ဆက်လက်ထောက်ခံအားပေးနေတာနဲ့ပတ်သက်ပြီးကနေဒါဘုရင်ခံချုပ်ကို NUG တာဝန်ရှိသူတွေကကျေးဇူးတင်စကားပြောခဲ့ကြပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ဆက်ပြီးသတင်းတွေကိုတင်ဆက်ပေးသွားမှာပါ။စကိုင်းတိုင်းကောလင်းမြို့နယ်မှာရှိတဲ့စစ်ကောင်စီတပ်တွေကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့မဟာမိတ်တပ်တွေကဝင်ရောက်တိုက်ခိုက်ခဲ့ရမှာစစ်တပ်ဘက်ကအလံဖြူပြလက်နက်ချခဲ့တယ်လို့ကောလင်းဘက်ကဖတ်တာဝန်ရှိသူကသတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကိုပြောပါရယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့ကာကွယ်ရေးဝန်ကြီးဌာနကလည်းကောလင်းမြို့ကိုသိမ်းပိုက်ထားလိုက်နိုင်ပြီလို့အတည်ပြုထုတ်ပြန်လိုက်ပါရယ်။ကိုပီတာကတင်ဆက်ပေးပါမယ်ရှင်။စကိုင်းတိုင်းကခရိုင်မြို့ကြီးဖြစ်တဲ့ကော်လင်းမြို့နယ်မြို့နယ်အထွေထွေအုပ်ချုပ်ရေးရုံးမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုကော်လင်းပြည်သူ့ကကွယ်ရေးတပ်နဲ့ပူးပေါင်းအဖွဲ့တို့ကနိုဝင်ဘာလ6ရက်နေ့ဒီကနေ့မနေ့8နာရီလောက်ကစပြီးဝင်ရောက်တိုက်ခတ်ခဲ့ရမှာစစ်ကောင်စီတပ်တွေအလံဖြူထောင်ပြီးအညံ့ခံခဲ့တာဖြစ်ပါတယ်။ပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခတ်ရမှာစစ်ကောင်စီဘက်ကဆက်ပြီးမခုခံနိုင်တော့တဲ့အဆုံးမှာတော့လံဖြူပြပြီးလက်နက်ချခဲ့တာလို့ကော်လင်းပါကပတာဝန်ရှိသူတယောက်ကသတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကိုအခုလိုပြောပါတယ်။ဟုတ်အဲ့မှာရှိတဲ့စစ်ခွေးတွေချမ်းပဲစစ်ခွေးတွေကျွန်တော်ထိတ်ထားပါတချို့လဲဝင်းတူမြို့နယ်ဘက်ကိုထွက်ပြေးသွားတယ်လို့တရေရလို့ဝင်းတူမြို့မှာလဲပြည်စုဖမ်းဆီးနေတာတွေတော့ရှိပါတယ်ဒီကနေ့နေ့လယ်ပိုင်းမှာတော့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနကကော်လင်းမြို့ကိုကာကွယ်ရေးတပ်ဖွဲ့တွေကတိမ်ပိုက်နိုင်ခဲ့ပြီလို့ထုတ်ပြန်ကြေညာပါတယ်တပြိုင်နက်တည်းမှာလည်းမြို့အတွင်းမှာပိတ်မိနေတဲ့ပြည်သူတွေကိုပါကော်လင်းပြည်သူကကွယ်ရေးတပ်နဲ့ပူးပေါင်းအဖွဲ့တွေကဘေးလွတ်ရာကိုပျောက်ရွှေ့ပေးနေရတယ်လို့ဆက်ပြောပါရစေ။အကြပ်ပစ်ကောင်စီကလေချောင်းနဲ့အနေပြီးတော့လျံပြတိုက်ခိုက်နိုင်မှာကိုချုပ်တင်ကော်လင်းနဲ့ပိတ်မိနေတဲ့ပြည်သူတွေကိုဘေးကင်းရအောင်ရွှေ့ပေးနေပါတယ်ဗျ။ကော်လင်းပြည်သူကကွယ်ရေးတပ်နဲ့ပူးပေါင်းအဖွဲ့တွေကကော်လင်းမြို့ကို
นวมาลาตู้เย็นนี่มันแน่ตนายสัตย์ปีวันยาวไต่ไข่แค่ยาก่อนเลี้ยงสังชีคาปิญญาเทตันเจ้ามีเสียงยงในมีมาสีบัวเย็นบานุกไต่ไข่ติงไปแค่ปีทีนี้เช้าเย็นนี่มาโรเสกเอาสีไต่ยันเอาสองชีกุอยู่ท่าเร่ก่อนเลี้ยงถุยถุยเอาเช้าเย็นยงกูวันยาวไต่ไปไหนแค่ละพี่เดียวอยู่บ้านเลยนวมาลางานเย็นนี่ไต่ไข่มือด้วยเล่นเนมิวส์งานสันลีเล่นเนช้าเสกสักแค่ยังนุกเลยไต่สียามีแค่เดียวสูบบ้านเลยลูกยันต้องเข้าจอนี่ไทยเนี่ยก่อนเลี้ยงมิวก็ไต่ป่วยรึเถอะเสกเอาสีกันเจ้ากันนี่โนวินบาลังไงเนี่ยที่ไต่ไข่มือสัตย์พิโลนิบิยัตตาปีตูที่ไข่ตีสมูรีเลยสิเนี่ยลูกเดี๋ยวตัวเด็กเด็กยิ้มยิ้มด้วยกันพิโอสุทับไปไหมสิ่งเช่นนี้ก็เสร็จเต็มมาเนี่ยลูกตีจารอมตียาตีบ่าวขยันมีพี่เด็กก็เลยมีกูไต่ไปบีเลนเนี่ยขยันเลยมีอาพี่กูเลยแต่สิยามีท่าจังมีตานิยูเยสุยาอันยูจีเอกากวยวงจีธานาปีตูกากวยตั้มดอกPDFสิยงชกกับทีพิวทบยันท่าบ่าเลยมุ่งพิจารณาดีทั้งชาวยาดีตาอดุนเสียยังชาพิมพ์ผิวเนรันเนปตะปิโรมุ่งพิจารณาวันศิษย์ดุริเนเนลงว่าไปเป็นตัวมาพิจารุมุ่งเสียเพื่อต้องยัดสุนิบวยมาส่งพิจารณาเกี่ยวกับเรที่จะเอาพิจารณาเราลุล่าตัวมุ่งเรื่องเอเจนซี่มีดีเซียสุสีท่าบาร์เอมองยึดบาติขยายเสกการณ์เดชมิวเนเซเอาชาวตุเรโกตีเบบียามชาวตุเรโกอคุลาบายตัวมาพยาพยาตาตาเยียวตัวมาพิเดโลส่วนในบทตายเขเรมองเลียงขยายกับเสียตัวสวาระไอ้พวกดูทางตัวอะไรพวกเราบางทีไอ้คิดทุกอย่างก็ไอ้ทางกูสวัสดีซีเว่ยมาบลูส่งพยาชาชาตุเรโซยรู้เดตัวไอ้ยังกูอันเดียชินเลยยามชาวตุเรโกเต็มกับเวเสียกูได้เลยมาต้องเต็มบุดีเซลกูลลอเซมามีแต่อสานลำโมเดในยาดีมาลัลแลมีตลาดกันตัวต่อเมลพิออทารีที่ละความรังหรือสายโปกิซาบุกเอาเจ้าตาเอาเทศาสยอยสัตว์เซลกูและชีมามีแต่เจียวตัวเองกับกงสงสายด้วยลัมเบสเซสายด้วยเพียงเซว่าจงเจมุตินันแต่ยาวทารุด้วยเพียงมาแต่ยาวทารุด้วยเลยยามชามูด้วยชินิดเดลุตียาวาร์เรสัตว์เซลฮะยอกาโกลิมยันสวาพยากเกนเซบีเมื่อก่อนเจจะตัดตาเสราจาวทีกันเองที่วัยยุตงสวยนิจาเรลุเลสวาเรดีเด็กก็ยังแก่บ่นะไอ้คนที่ขอบ่ทั้งที่กันดีกาดีเซลฮะใครเกิดตัวเสียยังก้าวหนึ่งไปลุเลสโรเซบมาหน้าเรียมยาจีท้องทานเอ็ดีโดกางไกลดีเซไปท้าวเดกุลเล่ใครเคยยินเลยดีเซไปท้าวเนี่ยตียาวเนี่ยตียาวมีอาวุธยี่ตัวท้าวท้าวนิจาเรสโรยังอันเดียมยาเนี่ยตาเจ้าติ๊กเนี่ยเข้ามาสัตว์เสียงชาในมือป้าเปียวตีได้รู้เลยตัวสุวาเรสัตว์เสียงมาเบาเองเด็กใกล้เข็บเปียวเสียสตีรอยเสียด้วยฮะอายุโยกาอาศัยเองโยกาอายุป่วยโยกาเจ้าแก่โยกาขณะกูพ่อยาวนาสาเรอันเดียรูปยังอัตติจงนายเดียที่สู้จูเรศได้รู้สิว่าจงเจนดูเรียสุวาเรส่วนในเวลามาส่วนยังมองเสียสิ่งใดแค่แค่สิ่งก็มุ่งด้วยมองพิจารณาในเมื่อตัวเองสกุตานี่ได้เสียสิ่งอารมณ์มองเสียสิ่งเต็ม MNA และเอามาวิญญาณเนี่ยสิ่งที่ทำมันตัวเชื่อสารมันจะหนุ่ยเลยส่วนหนุ่ยแค่ได้รู้ที่อาวาร์เลยมองพิจารณาในบทจะมาอีทางนั้นก็ท่องกูอยากคุ้นเส้นนักคุณมาสาดเองที่ท่องแก่บีและชีพนันปองที่ดามาสิ่งจิตคือสารมันแค่ได้เพียงสิ่งไม่ชีเดียดที่ด่าตัวมาเลยจะบุเอ็กเสียปองจันเนี่ยต่อยกูตาเป็นนี่เรื่องเลยที่อาบาร์เช่นคุณน้าเสียงเกียร์ละก็รอ BNI Radio เย่นี่เสียงแต่เนี่ยซีเซมเป็นเช่นไรที่ซีเซมของเรานี่เสียงยามาสันโอเจงยักคนนายสังอาเมนิกันเนี่ยคนนายเข้าที่สังอาเมนิจะทุเรียนตัวมาเช่นไรน้าเสียงไปจาระจวดเจสุดเดมาร์เช่น